ငယ်စဉ်ကတည်းကသင်ခဲ့တော့အရာဖြစ်စေလူအများကလိုက်လျှောက်တော့အရာဖြစ်စေစိတ်ခံစားမှုထံမှာမန်တယ်လို့ထင်တော့အရာဖြစ်စေဤအရာအလုံးကမန်တယ်လို့ကျွန်တော်သတ်မှတ်လို့မရပါဘူးတင်းငွေ့ငွေ့ကိုအထွတ်မြတ်ထားအပ်ပါသလားခေါင်းစဉ်ကိုလစ်လာတော့အခါမှာသမာကျန်းစာကဘလို့ဖော်ပြထားတယ်လဲဆိုတော့ကိုလစ်လာကြပါစို့လူတွေတော်တော်များများကရိုးသားစွာနဲ့ယုံကြည်ရပြီးဖယားသခင်ကတို့ကိုလက်ခံတယ်ဖယားသခင်ကတို့ကိုယုံကြည်မယ်လို့ထင်ထားကြပါတယ်ယောသားတဲ့နှလုံးသားတစ်ခုတည်းနဲ့မလုံလောက်ပါဘူးယောသားဆောင်နဲ့ကျမတို့မာသောဘက်မှာရှိနေနိုင်ပါတယ်အမားကိုအမှန်ပြန်ပြန်ချင်သောလူတွေအတွက်ဖယားသခင်ရဲ့နှုတ်ကပတ်တရားတော်ကညာစွာဖော်ပြထားတာရှိပါတယ်လူတွေတော်တော်များများကလည်းအမှန်တရားလားမပြောနဲ့မသိချင်တော့ဘူးဆိုပြီးတော့မှကိုယ့်ရဲ့စိတ်ကိုပိတ်ထားတယ်ပြောပြမဲ့အရာကိုပြင်ပြီးညှင်းပယ်ချင်သောနှလုံးသားတွေရှိပါတယ်တချို့တော်တော်များများကလည်းဒီအမှန်တရားဒီကိုမလို့အပ်ဘူးအမှန်တရားတွေနဲ့လာပြီးတော့မှစိတ်နှောင့်ရှက်ဖြစ်အောင်မလုပ်ပါနဲ့ဆိုပြီးတော့မှညင်းဆိုတော့သူတွေလည်းရှိပါတယ်အထူးသဖြင့်ဥပုပ်နေနဲ့ပတ်သက်တဲ့တည်င်းစကားကိုလစ်လာတော့အခါမှာဖြစ်ပါတယ်လူပေါင်းများများစွာကရက်သက်တစ်ပတ်မှာဘယ်နှစ်ကိုဝပြုတ်ကိုကွယ်ရမလဲဆိုတာကိုသူတို့ရဲ့ထင်မြင်ချက်အထူးသဖြင့်အခြားလူတွေကသူတို့ဝပြုတ်ကိုကွယ်တော့နှစ်ကမားတယ်လို့ပြောတဲ့စိတ်ပြီးတော့မှလက်မခံချင်ကြပါဘူး